ကိုလာဖုံးကိုဆက်သွေးဥပဒေပုံမှာ60ယောက်ကားကြီးနဲ့နှစ်မှုနိုင်ငံတော်အလံဥပဒေဆက်ချောင်း9-9ခါဝေးလို့နဲ့ပုံမှုကို6လစီနဲ့စုစုပေါင်း1000နှစ်ကိုမရန်ကုန်တရားရုံးကနိုဝင်ဘာ12ရက်နေ့မှာချမှတ်လိုက်ပါတယ်ဆက်သွေးပုံမှာ60ယောက်ကားကြီးနဲ့ပြစ်ချီလို့တရားရင်ဆိုင်သူတွေရှိနေပေမဲ့သူကတော့ပြစ်မရှိပဲမတရားဆွဆွဲကပြစ်ပေးခြင်းသာဖြစ်တယ်လို့ဆိုပါတယ်မတရားသောသူတွေကသူ့ကိုချက်
ကျွန်တော်တို့ကဟိုဟာအောက်ပြီးတော့စီအန်ဒီရက်တဲ့ဖွဲ့ကရှဲအုပ်ဖိုက်ဝင်ဆိုတဲ့လူတော့သူတို့ကအပြစ်ရှိပါခင်ဗျာဘာလို့ဆိုတော့မတရားပဲနဲ့ကျွန်တော်တို့ကိုတက်ဖိုက်ရွာဆိုပြီးတော့ဆွဆွဲပြီးတော့ဖန်စီဆုံးအောင်ရှင်းပြပါတော့လုံးဝလက်မခံဘူးလုံးဝလည်းကျင်းနှံမှုမရှိပါဘူးကျပါကြီးအောက်ပိုင်းချင်းဟာတရားလိုဘက်ကပြောဆိုနေတယ်ကျွန်တော်မင်းသားဖြစ်ကသူနဲ့ရင်းနှီးမှုမရှ
ကျွန်တော်တို့ပြောတာတော့ကြားပါဘူး။အပြင်မှာကယင်းမှုရှိဖို့မရှိပါဘူး။ဒီနေ့ပတ်သက်မှုရှိဘူး။ဒါပေမဲ့ချက်ဖိုင်လောက်ရက်ကချက်ဖိုင်လောက်ရက်ချက်ဖိုင်ရဲ့ဥပဒေချုပ်ကျွန်တော်အကောင်းဘဝပါဘူး။သူ့အပြေဟာထောက်တယ်။ဒီလိုအမိန့်ချမှုဟာတရားရေးမှာပေါက်ဆွေးတက်တယ်လို့ဖြစ်နေတာကြောင့်ချက်စကြောက်ကားကြီးနဲ့ပတ်သက်ပြီးတရားဆွဲခံထားရသူတွေအတွက်ဆိုရင်စီကောင်းနေတာမျိုးပြင်ဆင်သင
ူကကျမောင်း60တွင်မှလက်တက်လို့ရပါသေးတယ်ကျွန်တော်တက်သွားမှာပါဒါတော့မတက်လို့မရဘူးဗျာအများပြည်သူအကျိုးစီးပွားအတွက်တက်မှာပါပုံမှန်တစ်ခုက၄ခုထိစင်ပွားဖြစ်မယ်လို့မထင်ထားခဲ့ကြောင်းနဲ့ဟိုးပွဲခံလိုက်ရတဲ့အတွက်ရပိုင်တွင်ပြန်လွတ်မြောက်မယ်လို့ထင်မြင်ခဲ့ပေမဲ့ကိုယ်တိုင်မကျူးလို့ပဲခံရတာကြောင့်ဘဝစီးပွားပြည့်ရတယ်လို့ဆိုပါတယ်ပုံမှန်60ကျော်ဂါကြီးကစိုးရတဲ့ဥပဒေတရမှုပြင်ဆင်သင့်တယ်လို့ကိုလာဖုံးရဲ့အမျိုးသမီးမက်ဆူဆွေလွင်ကတောင်းဆိုခဲ့ပါတယ်ကိုလုံးလို့ခုခါနေဆိုရင်တော့အကြောင်းမဟုတ်ဘောเนาะအခုကြာတော့ဟိုကုလားဘုံကလည်းအေးစင်ထောင်းထဲမှာဒုက္ခခံရတယ်အမားတို့ကကြာတော့လေဟိုအင်းအောင်ဦးစီးပေါ့เนาะမိသားစုအင်းအောင်ဦးစီးဖြစ်တဲ့အတွက်အမားတို့လည်းအရန်ဘဝလည်းပြတ်တယ်စီးပွားရေးလည်းပြတ်တယ်ပေါ့เนาะဘဝပြတ်ဘဝပြတ်ပါတော့ဘဝကိုဆုပ်ပြတ်တယ်ဘဝကိုပြတ်တယ်၆ယောက်ခါကြီးပုံမှာအရန်ကိုဆူရွာလုံးပါတယ်အဲ့တော့ပြင်ဆင်သိမှပြီလို့အခုတော့ကိုယ့်ရဲ့အမျိုးသားဒီလိုမျိုးဒုက္ခခံရတယ်ပေါ့เนาะကျန်တဲ့သူတို့အဲ့လိုမျိုးဒုက္ခမခံစေချင်ဘူးမခံစေချင်တဲ့အတွက်အများဆုံးပြင်ဆင်သင့်ပါတယ်လို့အမကပြောချင်ပါတယ်